ရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်တချို့နေရာတွေမှာစားနပ်ရိက္ခာပြက်လက်မှုတွေရှိတယ်လို့ကုန်စည်နှုန်းမြင့်တက်မှုတွေလည်းရှိနေတယ်လို့ဒေတာခန့်တွေကပြောပါတယ်။ညီနောင်မဟာမိတ်တုံးဖက်ကတစ်တုံညာနှစ်ခုဆစ်စင်ရေးစတင်လိုက်တဲ့နောက်ပိုင်းမှာအခုလိုအခြေခံစားတောက်ကုန်စည်နှုန်းတွေမြင့်တက်လာစေတာလို့ဒေတာခန့်တွေကပြောပါတယ်။ဆန်အပြင်တခြားအခြေခံစားတောက်ကုန်တွေပါဈေးတက်နေတဲ့အပြင်ပစ္စည်းပြက်လက်မှုတွေလည်းရှိနေသလို73စီတွေလည်းပြက်လက်မှုတွေရှိနေတယ်လို့ကုခိုင်ဒေတာခန်တယောက်ကပြောပါတယ်။တိုက်ပွဲတွေကြောင့်ပြည်ဦးလွင်မူဆယ်တွားတဲ့လမ်းတစ်လျှောက်လမ်းတစ်ကျော်ပိတ်ဆို့မှုတွေရှိနေပြီးကုန်ပစ္စည်းတွေပို့ဆောင်လို့မရတာကြောင့်ကုန်စည်နှုန်းတွေလည်းမြင့်တက်နေတာတွေရှိသလိုတချို့မှာတော့ကုန်ပြတ်နေတာတွေရှိတယ်လို့ကြောင်မဲမြို့ခံတဦးကပြောပါတယ်။စားနပ်ရိက္ခာကုန်စည်နှုန်းတွေနဲ့အသက်စီဈေးတွေတက်တာတွေရှိသလိုရှမ်းပြည်မြောက်ပိုင်းကတချို့မြို့နယ်တွေမှာဖုန်းလိုင်းအင်တာနက်လိုင်းတွေပိတ်ထားတာတွေရှိတယ်လို့ဒေတာခန့်တွေကဆိုပါတယ်။